നല്ലു ഡോയി സയ പുരാമ്യാസ്വാരി ജാശി നൈനെ അജീച്ചെ അമ്യാതി കൂമ്യു പ്യാഷി കൗണോ കൂവാലുറക്കും കൂമ്യൂതാ ഭയാമ കൗശീരേലു ഇലു സൊല്ലുറാറാം ഭ အခြေခံအားဖြင့်လောကမှာဖျားဆိုတဲ့ပုဂ္ဂိုလ်ဟာဒီလိုခုံအရေးချင်းနေရှိရမယ်လို့ဒီလိုဆိုလိုတာအဲ့တော့ဂုဏ်တော်၉ပါးတစ်ခုစီတစ်ခုစီမမှန်အနေနဲ့မတွေ့ပဲနဲ့လေးလေးနက်နက်ထားပြီးတော့ဘုရားဘာသာဝင်တို့ကိုးပဲပြီးတော့နေကြတဲ့အားထားယုံကြည်ပြီးတော့နေကြတဲ့ဘုရားမြတ်စွာရဲ့အကြီးချင်းကိုသိရှိနားလည်ဖို့လိုအပ်တယ်။အဲဒါလို့နားလည်မှယုံကြည်မှုဆိုတဲ့တရားတရားဟာအသိဉာဏ်နဲ့တွဲဖက်လာလို့တန်ဖိုးရှိတဲ့ပညာနဲ့ယုံတဲ့တရားမျိုးဖြစ်လာတယ်အဲ့လိုအသိပညာနဲ့တွဲဖက်ပြီးတော့ယုံကြည်မှအဝိစ္စပတာဒခုံရည်ချင်းနေထီအောင်တက်ဝင်ပြီးတော့ယုံကြည်တဲ့သရတရားမျိုးအဲ့ဒီသရတရားမျိုးကပါကြံ့ခိုင်ပြီးတော့သွားတယ်ပမန္တရာတရားဆိုတာကိုလူပြောလိုက်လဲယုံရင်းရင်သွားတယ်ဒီကပြောလိုက်လဲရင်းရင်သွားတယ်တဘောတာမှာမြတ်စွာဘုရားကိုယုံကြည်တယ်ဆိုပေမဲ့လို့အချိန်ဤရဘုရားရဲ့ဂုဏ်တွေကိုယုံကြည်ပြီးတော့ဘုရားဘာသာဝင်ဖြစ်နေပေမဲ့လို့ဒီဘဝကနေနောက်ဘဝရောက်သွားတဲ့အခါမှာပတ်ဝန်းကျင်အချိန်ဤရတခြားဘာသာဝင်လည်းဖြစ်ခြင်းဖြစ်သွားတာဒါကမခိုင်မြဲမှုရိမ့်ရိုင်မှုလို့ခေါ်တယ်ဒီဘဝတွင်မဲ့ပြောင်းလဲသွားတဲ့ပုဂ္ဂိုလ်တွေလည်းရှိတာပဲနောက်ဘဝရောက်တော့ပြောင်းလဲသွားတယ်ဆိုတဲ့ပုဂ္ဂိုလ်တွေလည်းရှိတာအဝိစ္စပတာဒလို့ခေါ်တဲ့အသိဉာဏ်နဲ့သက်ဝင်ယုံကြည်တဲ့ခိုင်မာတဲ့တရားတရားဆိုတာကြတော့အပြောင်းလဲမရှိတော့ဒီဘဝမှာလည်းအပြောင်းလဲမရှိဘူးနောက်ဘဝရောက်ရင်လည်းဘယ်လိုအတိုင်းတာတဲ့ရောက်ရောက်ပြောင်းလဲမှုမရှိဘူးအဲ့လိုပုဂ္ဂိုလ်မျိုးတကယ်ရှိနိုင်သလားဆိုတာရှိတယ်ဘုန်းကြီးတို့ကြားမှုတဲ့ထဲကတခုပြောရမယ်ဆိုလို့ရှိရင်ပြင်သစ်နိုင်ငံကပြင်သစ်အမျိုးသမီးငယ်တဦးမိဘမျိုးရိုးကခရစ်စတန်ဘာသာကိုးဝယ်ကြတခြားဘာသာဝင်တွေဖြစ်တယ်ငယ်ငယ်ကလေးကဘာသာဝင်ဆုံးမတော်တင်ထားတော့အဲ့ဒီဘာသာရဲ့အဆုံးအမတွေနားထဲမှာဝင်နေတယ်သို့တော့အရေးရောက်လို့ပြီးတတ်တဲ့အခါစာပေကျမ်းဂန်တွေကိုဖတ်ရှုလေ့လာဘာသာရေးနဲ့ပတ်သက်တဲ့အဆုံးအမစာတွေကိုဖတ်တဲ့အခါမှာသူပါဖတ်မိတယ်လို့ဆိုဓမ္မပဒအင်္ဂလိပ်လိုပြန်ထားတဲ့ဓမ္မပဒကာထာလေးတွေကိုအတိပ္ပယ်အနှစ်ချုပ်ပြီးတော့ရေးထားတဲ့ဓမ္မပဒကာထာလေးတွေဖတ်မိတယ်ဖတ်မိတဲ့အချိန်ကနေစပြီးတော့သူ့ရဲ့အသိဉာဏ်တွေဟာပွင့်လွင်းသွားယုံကြည်ချက်တွေပြောင်းသွားဓမ္မသာတကယ်တဘာဝကြတဲ့လက်တွေ့ကြတဲ့တရားအစစ်ပဲတို့တွေကိုကိုယ်ကိုယ်နေတာတွေကရှင်ကြည်မှုတန်တဲ့နဲ့ကိုးကွယ်နေတာတကယ်တော့လေဒီကိုးကွယ်နေတဲ့အရာတွေဟာဘယ်သူမှလည်းအာမခံမရှိဘူးဘယ်သူမှလည်းမတွေ့ဘူးဘယ်သူမှလည်းသိတာမဟုတ်ဘူးမသိတာတွေကိုမှန်းဆယုံကြည်ကိုးကွယ်ပြီးတော့နေကြရတာတကယ်အနှစ်သာရကဒါပဲလို့ဓမ္မဝရစာအုပ်ဖတ်ရင်းကနေပြီးတော့ဓမ္မအသိဉာဏ်ဒီစိတ်ထဲမှာဖြစ်လာသိဉာဏ်နဲ့ရောက်လာတဲ့အခါကျတော့သူ့ရဲ့မိဘနှစ်ပါးကိုပြောပြတယ်အမေတို့ဖွေတို့မကုန်ပြီဒါကမှတကယ်လက်တွေ့ကြတဲ့
အတွေ့အခေါ်အမြော်မြင်တစ်ခုပဲအဲ့လိုပြောပြီးဒီမျိုးသမီးလေးဟာဘုရားဘာသာအကြောင်းကိုပို့ပြီးတော့လေးလာဖို့ရအတွက်မြန်မာပြည်ရောက်လာမြန်မာပြည်ရောက်လာပြီးတော့စကိုင်းတောင်ရိုးကအဲ့ဒီတော့ကတောထဲမှာခူအောင်ပြီးတော့ကမ္မဋ္ဌာန်းတရားတွေအားထုတ်အထူးသဖြင့်ဘုရားတော်သတိကမ္မဋ္ဌာန်းကိုစစမြဲမြဲအားထုတ်တဲ့မဟာကန္တယုံဆရာတော်ဘုရားကြီးဆရှိတယ်။အဲဒီမဟာကန္တယုံဆိုတာအမရပူရမဟာကန္တယုံဆရာတော်ရဲ့ဥပိ္ပစေဆရာ။အဲဒီမဟာကန္တယုံတောင်မြုပ်မဟာကန္တယုံဆရာတော်ကဒီမဟာကန္တယုံဆရာတော်ကြီးရှိမှာဥပိ္ပစေယူသွားတဲ့နောက်ဆုံးတစ်ပြည့်လို့ဒီလိုဆိုတာ။အဲဒီစကိုင်းတောင်ကမဟာကန္တယုံဆရာတော်ဘုရားကြီးရှိသွားပြီးတော့တရားဓမ္မတွေမေးမြန်းပြီးတော့တရားတွေအားထုတ်တယ်လို့သူ့ရဲ့အကြောင်းကိုအဲ့ဒီလောက်တော့ကြားဘူးတယ်ဆိုလိုတာကလောကရဲ့ဘဝတုန်းကအသိဉာဏ်နဲ့ဘုရားရဲ့ခုံကြီးတွေကိုယုံကြည်သက်ဝင်ထားတဲ့ပုဂ္ဂိုလ်တယောက်ဟာဘဝပြောင်းလို့အပိုင်းဝိုင်းတစ်ခုပြောင်းသွားတောင်မှပဲနောက်ဆုံးဟာလမ်းမှန်ပေါ်ပြန်ရောက်တယ်ဒီလမ်းကြောင်းပေါ်ပြန်ရောက်တယ်ခိုင်မာတဲ့ပဓာတရားလို့သူပြောအဲ့တော့ဘုန်းကြီးတို့တွေဘလောက်ခိုင်တယ်မခိုင်ဘူးဆိုတော့သူကပြောလို့မရနော်အဓိကတော့သောတပန်ဖြစ်သွားပြီဆိုရင်တော့ဒါခိုင်မြဲသွားပြီယသတ္တာတထဂတိအသလသုပ္ပတိဋ္ဌိတာသစ္စာဘုရားပေါ်မှာတထာဂတလို့ဆိုရဲဘုရားပေါ်မှာယုံကြည်မှုဆိုရဲသရတရားဟာခိုင်ပါတယ်တဲ့လှုပ်ရှားရင်းရင်ရင်မရှိဘူးဆိုရဲသတ္တဗ္ဗအဆင့်ရောက်ပြီဆိုလို့ရှိရင်ဘယ်ဘဝမျိုးပဲရောက်ရောက်ဘယ်လိုအတိုင်းဝိုင်းနေပဲရောက်ရောက်သူ့ရသူဒါကအမှန်လို့ဆုံးဖြတ်နိုင်တဲ့အသိဉာဏ်မျိုးရရှိတယ်အနည်းဆုံးအဲ့လိုအသိဉာဏ်မျိုးမှမရဘူးဆိုလို့ရှိရင်ကိုယ့်ရဲ့ယုံကြည်ချက်တွေကိုယ့်ပဲမှုတွေဟာရင်းရိုင်နေမှာပဲဒီဘဝမှာတွေမပြောင်းသွားတယ်အယူဆတွေတွေးခေါ်တွေပြောင်းလဲသွားတယ်နောက်ဘဝရောက်ရင်တော့လုံးဝအဆရှာမရအောင်ပျောက်သွားတာမျိုးတွေရှိတယ်ရောင်းနှီးပြောင်းပြန်အကုန်ဖြစ်သွားတယ်အကုန်ဖြစ်သွားတယ်ဒါကြောင့်မလို့အခုလိုဘဝမျိုးမှာစင်စာတွေးခေါ်ပြီးအသိဉာဏ်ရအောင်လုပ်ဖို့လိုတယ်။ဖះဆိုတဲ့လောကမှာကိုယ်ွယ်တဲ့ကိုယ်ွယ်တိုက်တဲ့ဖះဆိုတဲ့ပုဂ္ဂိုလ်ဟာဒီလိုရည်ချင်းနေရှိရဒီလိုရည်ချင်းမှမရှိဘဲနဲ့မှန်တမ်းပြီးတော့ကိုယ်ွယ်နေလို့ရှိရင်တော့ကောင်းကျိုးချမ်းသာရမှာမဟုတ်ဘူးဆိုတာကိုယ်ပိုင်ဉာဏ်နဲ့ဆင်ရင်စဉ်းစားကြည့်ရ။အဲ့တော့အလုံးဘုရားဘာသာဝင်တွေသိထားတဲ့ဣတိပိသောဘဂဝါအရဟံဆိုတာနေကြည့်ဘဂဝါဆိုတာဟာအိန္ဒိယကလာတဲ့စကားလုံးတစ်ခုပဲအတ္တကရာဆရာကြီးတွေကပြောတယ်ဘဂဝါတိခရုတဲ့ခုခုဘဂဝါဆိုတာခုအိန္ဒိယနိုင်ငံမှာလည်းဒီကနေ့သုံးတယ်ခုခုကြီးလို့ပါလို့သုံးတယ်ဆရာဆိုတဲ့အဓိပ္ပာယ်အလေးမြတ်ထားရတဲ့ဆရာတွေကိုဘဂဝါလို့ဒီလိုခေါ်တာပဲအဲ့ဒီဘဂဝါဆိုတဲ့ပုဂ္ဂိုလ်ဟာဘလို့အရေးချင်းနေရှိရအရေးချင်းတွေကိုလေ့လာဖို့လိုအပ်တယ်အဲ့ဒီအရေးချင်းတွေထဲမှာနံပါတ်1ကပါလဲလို့အစဉ်ဆက်မပြတ်ဆက်ပြီးတော့တွေးကြည့်လိုက်အရဟံဆိုတာစိတ်ွယ်ရာမတောင်းလူမသိသူမသိတဲ့နေရာမတောင်းမကောင်းတာမလုပ်တော့ဘူးဆိုလိုတာကတိတ်တိတ်ပုံမကောင်းတာလုပ်တဲ့လူကလောကမှာအများကြီးလူရှိသူရှိမှသူတော်ကောင်းဖြစ်နေပေမဲ့လို့တိတ်တိတ်ပုံမကောင်းတာလုပ်တယ်လူကြီးလူကောင်းအခေါ်ခံနေတဲ့ပုံစံဒီအများကြီးရှိတယ်เนาะမြတ်စွာဘုရားမှာအဲ့လိုတိတ်တိတ်ပုံမကောင်းမှုလုံးထားဆိုတော့တော့မရှိဘူးတဲ့ဘလောက်ချီးမွမ်းမွေကောင်းတဲ့ကုံလဲဆိုအဲ့ဒါကိုကိုယ်တိုင်လဲဒီလိုဂုံရည်ချင်းနေရှိမရှိဆင်ရှင်သုံးသပ်ဖို့လိုအပ်တာပေါ့
ยาสับยามาเราดีเช่นสิอะระหะระหะสุราสิกุยาอะสุราไม่ชิวสิกุยาไม่ชิวสุราเมื่อก้าวมือเลิกผู้ถ้าเป็นลุนดีลุนดีเลิกลุยาเรลุสุเรนียาชามันดูชามันดูผู้สุราลุนดีลุนดีต้องมันเลิกผู้ลุกย่อระน้องที่เป็นกันเมื่อก้าวมืออังกุดูสุราลุนดีลุนดีต้องสิกุยามาต้องมันเลิกผู้เด็ดยาเราเป็นลุเรกันลุดีมาเชื่อลุเมื่อก้าวนั้นชาวเนี่ยทำยังดีมาเจ้าลุมะก้าวหน้าลุถ่าช่างเอ็มยังสาวยาจัดหรอมะก้าวหน้าลุถ่าสาวลุดีตุ้มดีเจ็ดเจ็ดตัวลุถ่าสาวชิวพี่ยังกูแรงอ่ะมาจากหน้าฮอลลีสิเดนั่นที่โลกีพระฮอนามะปะปะกามะปะโคเปโตปะปะกามะปะโคเปโตสาวมะก้าวหน้าลุถ่าปุกกุฟุนั่นที่ล้อเกี่ยวห้องนั้นล้อกรรมแต่แกสิกเวยาสัตแกไม่ใช่บ้าหูเด็กเธอเราเปล่าละเนาะแต่เมื่อลูกเด็กสิกเวยาลุกเทนลูกไม่ได้ยูถือว่ามันมีมูสิ่งสิกเวยาลุกเทนล้อกรรมมหุตาลุกลุกสิกเวยามหุตาลุกผู้สิกเวยาสัตไม่ใช่บ้าหูเด็กพาไปลุกไม่ใช่ด่าเราสัตอดาเดปุริตาสานาติလောတူကိုယ်တိုင်သိတယ်လောတူကိုယ်တိုင်သိနေတာကိုကစိတ်ကိုရမဟုတ်ဘူးဆိုတဲ့အထိပ္ပာယ်ပြောနော်သူများမသိပေမဲ့ကိုသိကိုသိတယ်ဆိုတဲ့ကကိုမမြင်ရတဲ့ပုဂ္ဂိုလ်တွေကလည်းသိမယ်ဆိုရင်မတမ်းမထင်ရှားတယ်လေကိုမမြင်ရတဲ့ပုဂ္ဂိုလ်ကလည်းသိမှာပဲအဲ့ဒါကြောင့်မို့အတ္တတေပုရိသသာနာတိယတိကာဟတိဝါနဝါကိုလောက်တာလားမလောက်ဘူးလားဆိုတော့ကိုယ်ကကိုသိတယ်ငါကောင်းလားမကောင်းလားဆိုတော့ကိုယ်ကသိတယ်အဲ့တော့ကိုယ့်ကကိုသိတာဆိုတာကိုယ်ကစိတ်ွယ်ရမဟုတ်ဘူးလို့ဒီဒီပင်မျိုးပြောတာနောက်ဆုံးမှာကိုယ်ကမမြင်နိုင်ဘူးသူတို့ကမြင်နေတယ်အဲ့ဒီလိုပုဂ္ဂိုလ်တွေရဲ့မြင်ကွင်းထဲမှာကိုယ်မဟုတ်တာလောက်တာရှိတယ်ဆိုတော့တကောရှင်နေရှိတယ်သူတစ်ပါးစိတ်ကိုသိတဲ့ပုဂ္ဂိုလ်တွေရှိတယ်သူတစ်ပါးစိတ်ကိုသိစွမ်းနိုင်တဲ့နတ်တွေဇမားတွေရှိတယ်ဟောသိချမြတ်စွာဘုရားမှာစိတ်ွယ်ရာဆိုတာမရှိဘူးစိတ်ွယ်ရာမှာမကောင်းမှုလုပ်တယ်ဆိုတာမရှိဘူးလုံးဝမရှိတဲ့ပုဂ္ဂိုလ်ဖြစ်သောကြောင့်အရဟံလို့ဒီလိုပြောတာနော်အင်တာမတ်ဟိုကျင့်နှက်ဆရာကောင်းတဲ့အည်သွေးတစ်ခုပဲလူရှိသူရှိမကောင်းမှုမလုထာမျိုးကပေါ်တယ်စိတ်ွယ်ရမှာတောင်းမကောင်းမှုမလုဘူးဆိုတဲ့ပုဂ္ဂိုလ်ကရှားတယ်တရားဝင်လို့မြတ်စွာဘုရားကြတော့လောကွယ်ရမှာတောင်းမကောင်းမှုမလုဘူးဆိုတော့လူရှိသူရှိဆိုဝေးရောဒီဒီပဲမျိုးဆိုတော့တရားဝင်အရဟံဆိုတဲ့ခုံတော်ဟာဒီမြတ်စွာဘုရားဒီလိုဖရာကိုယ်ခွေတိုက်တဲ့ပုဂ္ဂိုလ်ဒီမှာရှိတဲ့အကြီးချင်းတစ်ခုပဲလို့ဒါကတစ်ခုနောက်တစ်ခုကဘာလဲလို့ဆိုရင်အရဟံလို့အတိပ္ပယ်ယူတဲ့အခါမှာအရဆိုတာကိလေသာယံသူတွေသို့မဟုတ်တဏှာစက်ထဲမှာလေပတ်စေတတ်တဲ့ကိလေသာတရားတွေတဏှာစက်ရဲ့အကန့်နဲ့အဲဒီကိလေသာယံသူတွေကိုအောင်နိုင်ပြီးတဲ့ပုဂ္ဂိုလ်ဖြစ်စီပြီးတဲ့ပုဂ္ဂိုလ်အရဟံလို့ဒီလိုခေါ်တယ်ဆိုလိုတာကယသဗျာမှာလောဘမရှိဘူးဒေါသမရှိဘူးမောဟမရှိဘူးမာမနတွေမရှိဘူးကိလေသာမှန်တဲ့ယာစက်ရဲ့အညစ်အကြေးတွေဟာလောဘကိုမရှိဘူးလို့ဒီလိုဆိုဖះကိုစိတ်ဆိုးအောင်လုံးလို့မရဘူးဒေါသထွက်အောင်လို့လုံးလို့မရဘူးလောဘဖြစ်အောင်လုံးလို့မရဘူးဆိုတော့ဘလောက်ကျင်နှက်ဆရာကောင်းဒီလိုပြောတာပေါ့ဒီရည်ချင်းမျိုးဟာဘလောက်ကျင်နှက်ဆရာကောင်းလောဘမရှိသည့်အတွက်ကြောင့်ဖက်လိုက်မှုဆိုတာမရှိဒေါသမရှိသည့်အတွက်ကြောင့်ဖက်လိုက်မှုဆိုတာမရှိဒါကြောင့်မို့မြတ်စွာဘုရားရဲ့စိတ်ဓာတ်
ตารอยาหุละอปอมาท้าได้สิทธิ์ตัดเนี่ยทีนี้ก็ตะพุชะพุจูซาနေတယ်ทีวะทะยะหันอปอมาท้าได้สิทธิ์ตัดดีสิทธิ์ตัดนักคือตูနိုင်เลยโหยิรุตัมมาปุคคุริสร้าจิยันตุเนี่ยตาตมิอปอมาตันตุท้าနိုင်เลยสร้าเบลุปุคคุมีวะเลยโกยอท้าနိုင်ล่ะเนาะเพท้าနိုင် ဒါပြဘုရားကဘာလို့ထားနိုင်တာတော့ဆိုလောဘမရှိလို့ဒေါသမရှိလို့ထားလို့ရတယ်။လောဘရှိရင်သားကိုပူချစ်မှာပေါ့။ဒေါသရှိရင်ယန္တုကိုပုံမုံမှာပေါ့။ဒါကြောင့်မို့လို့မုန်တိတာဒေါသချစ်တာကလောဘ။အဲ့ဒီလိုအစွမ်းရောက်တဲ့စိတ်ထဲမှာအတွေးတွေစိတ်ရဲ့စွမ်းအားတွေမြတ်စွာဘုရားတန်ခိုးမှာမရှိတော့ဘူး။ လုံးဝခင်းစင်တယ်အဲ့ဒါလိုလောဘဒေါသမာမနာဆိုတာဒီကိလေသာတွေလုံးဝခင်းပြီးဖြည့်ဆီးပြီးဖြစ်တဲ့ပုဂ္ဂိုလ်ဖြစ်လို့အရဟံလို့ဟောတယ်လို့ခေါ်တယ်အဲ့တော့ဘုရားကလုံးဝတန့်စင်ဘုရားရဲ့စိတ်ဓာတ်ထဲမှာကိလေသာတွေလုံးဝဖြည့်ဆီးပြီးဖြစ်နေတယ်စိတ်ဓာတ်အမတမ်းမှဖြူစင်တယ်ညံ့နှောင်းတဲ့လောဘဒေါသမောဟကိလေသာတွေလုံးဝမရှိဘူးမောဟဆိုတာမရှိသည့်အတွက်ကြောင့်ညံ့နှောင်းကြီး
ဟောဒီလိုပြည့်စုံခြင်းပြီးတော့ကြည့်လိုက်မယ်ဆိုရင်ဩကိုယ်ကိုယ်တိုင်တဲ့ပုဂ္ဂိုလ်ဟာဘုရားဆိုတဲ့ပုဂ္ဂိုလ်ဒီလိုရည်ချင်းရှိရတာမှလားတော့မပေါ့ဘူးအဲ့ဒါလိုရည်ချင်းနေရှိတဲ့အတွက်ကြောင့်အရဟံအားလုံးရဲ့ပူဇော်မှုထိုက်တန်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဘယ်လိုပုဂ္ဂိုလ်မျိုးကလက်အုပ်ချီရှိခိုးရှိခိုးထိုက်တန်တယ်လို့ပြောပြောတာနော် ဒီနတ်တရားလည်းရှိခိုးလို့ရတယ်။ဓမ္မတရားလည်းရှိခိုးလို့ဘလောက်တကူကြီးတဲ့ပုဂ္ဂိုလ်တွေကောင်းကင်ဘုံကဆင်းလာတဲ့ပုဂ္ဂိုလ်တွေအားလုံးဟာဘုရားကိုရှိခိုးလို့။ဘာဖြစ်လို့ဘုရားရဲ့အရေးချင်းကိုမှီတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူး။တိလအားခြင်းလည်းမရှင်းနိုင်ဘူး။တမာတိအားခြင်းလည်းမရှင်းနိုင်ဘူး။ပညာစွမ်းအားနဲ့လည်းမရှင်းနိုင်ဘူး။သူရှင်မှုအမတမဝေးကွာတယ်ဒါကြောင့်မို့လို့ ဖျားပူဇော်တိုက်တဲ့ပုဂ္ဂိုလ်ပူဇော်လိုက်ရလို့ရှိရင်အကျိုးတွေအများကြီးရဒါကြောင့်မို့လောကမှာရှိတဲ့လူမင်းနဲ့မင်းဗြဟ္မာမင်းတို့ဝတ်ဆင်းပြီးတော့ကိုယ်ပဲကြတဲ့ပူဇော်ကြတယ်ဆိုတာဒီကုန်းအရေးချင်းနေချက်ရသဗျာဒကင်ကိုရောမြတ်ကတခါတည်းကသုတ်တန်တစ်ခုမှဟောတာရှိတယ်။တာကိဝင်းမင်းကြီးဆိုတာကောသလမင်းကြီးရဲ့လက်အောက်ခံပြည်နယ်မင်းလေးတွေအဆင့်နဲ့ ကောသလမင်းကြီးကဒီကလေးပြင်ရဲ့ဒါတိုင်းဝင်းမင်းကြီးကကောသလမင်းကချင်းခေါ်လို့ရှိရင်သွားရတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အနုယန္တလို့ခေါ်တယ်အနုယန္တဆိုကောသလမင်းရဲ့အယံနေပေါ့အချမ်းယံနေပေါ့ဒီလိုဆိုလို့ရတယ်အဲ့တော့ကောသလမင်းကြီးရဲ့အာနာကိုမကျော်လွန်နိုင်ကြဘူးအဲ့တော့တိုင်းဝင်းမင်းကြီးကကောသလမင်းကြီးကို ရေးစားရတယ်ခီဥကျိုဆိုရတယ်လက်ဥချီကကောသလမင်းကြီးကိုအလေးပြုရတယ်အဲ့ဒါလို့တာကျွေမင်းကြီးကအလေးပြုရတဲ့ကောသလမင်းကြီးကမြတ်စွာဘုရားကိုကြာချီပမိုးဖက်ပြီးတော့ချီမကိုပဇက်နဲ့ဆုပ်ပြီးတော့ရှ िख ိုးတာအဲ့ဒီမှာမြတ်စွာဘုရားကကောသလမင်းကြီးကငါ့ကိုရှ िख ိုးတာဟာယာရုကုန်သိန်းစည်းစိမ်အားဖြင့် သူကအောက်တန်းကြလို့ငါ့ကိုရှ िख ိုးတာမဟုတ်ဘူးတဲ့။အာယာရုအပြင်အောက်တန်းကြလို့လည်းမဟုတ်ဘူးအမျိုးအပြင်အောက်တန်းကြလို့လည်းမဟုတ်ဘူး။ညာတော့အပြင်ရှ िख ိုးတယ်လေးစားတယ်ဆိုတာကိုကတဆင့်နေ။အဲ့ဒါလို့လောကအနေနဲ့ကြည့်မယ်ဆိုလို့ရှင်သူကတဆင့်နေလို့ငါ့ကိုဒီလိုလေးပြုတာမဟုတ်ဘူးတဲ့။ငါရဲ့သီလ၊သမာဓိ၊ပညာဒီစွမ်းအားတွေကိုလေးစားလို့ရှ िख ိုးတာ။ မြတ်စွာဘုရားဒီလိုရှင်းပြထားဖို့လေပေါ့။ဒီတန်းကြောင့်မလို့အရဟံဆိုတဲ့ကောင်အမှန်တမ်းအရေးကြီးတယ်။အဲ့ဒီကောင်နဲ့ပြည့်စုံပြီဆိုတဲ့ပုဂ္ဂိုလ်တူကခြေနောက်ကဘုရားဆိုတဲ့ပုဂ္ဂိုလ်မကောင်းတာမလုပ်တဲ့ပုဂ္ဂိုလ်။မကောင်းတာမလုပ်ရုံနဲ့မပြည့်စုံနေဘူး။ထိုကဲဘာရှိ။တမ္မာတမ္ဗုဒ္ဓ။တမ္မာဆိုတာမှန်မှန်ကန်ကန်
ပန်းဆိုတာကိုယ်ပိုင်ဉာဏ်နဲ့ဘုရားအမှန်တရားကိုသိတာလည်းလည်းမှန်မှန်သိတာမဟုတ်ဘူးသိတယ်ဘယ်လိုသိတာတော့မှန်မှန်ကန်ကန်သိတယ်သူများကသင်ပေးလို့သိတာလားမဟုတ်ဘူးကိုယ်ပိုင်ဉာဏ်နဲ့သိတယ်ဟောအဲ့ဒါလိုပုဂ္ဂိုလ်မျိုးမှဘာသာမှခေါင်းဆောင်ဖြစ်ပြီးတော့ကိုယ်ဝေတိုင်းတဲ့ပုဂ္ဂိုလ်သူများကိုလမ်းညွှန်တဲ့အခါမှာလဲကိုယ်ပိုင်ဉာဏ်နဲ့သိတဲ့ပုဂ္ဂိုလ်ကသာလေမှန်မှန်ကန်ကန်လမ်းညွှန်နိုင်တာလေအလို့ဆိုလို့ရှိရင်မှန်မှန်ကန်ကန်လမ်းညွှန်နိုင်မှာမဟုတ်ဘူးကိုယ်ကိုယ်တိုင်ကအမှန်သိတဲ့ပညာရှိတဲ့ပုဂ္ဂိုလ်မျိုးမှာဒါကြောင့်မို့လောကမှာကရုဏာနဲ့ပညာနှစ်မျိုးရှိရတယ်တဲ့ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ကိုယ်ကိုယ်ခံတဲ့ပုဂ္ဂိုလ်မှာကရုဏာလည်းရှိရမယ်ပညာလည်းရှိရမယ်ကရုဏာပညာနှစ်မျိုးရှိမှခေါင်းဆောင်ပိတကရုဏာမရှိရင်ဘာဖြစ်တယ်လဲပညာမရှိရင်ဘာဖြစ်တယ်လဲကရုဏာသာရှိပြီးပညာမရှိရင်ရောဘာဖြစ်တယ်လဲပညာသာရှိပြီးတော့ကရုဏာမရှိဘူးဆိုရင်ဘာဖြစ်တယ်လဲနှစ်မျိုးလုံးမရှိဘယ်လိုဖြစ်နိုင်တယ်လဲဆိုတော့စဉ်းစားကြည့်ကရုဏာတော့ရှိပါရဲ့ပညာမရှိဘူးဆိုတဲ့ပုဂ္ဂိုလ်တဏှာတော့တဏှာတတ်တယ်တဏှာဒီအတွက်ကြောင့်သူလမ်းညွှန်ပြလိုက်လို့ရှင်ပညာမရှိသည့်အတွက်ကြောင့်မှားမှားရရနေလမ်းညွှန်တယ်မဟုတ်တဲ့ပဲရောက်ကုန်ပြောတဲ့အတိုင်းပဲဖြစ်ဘူးလမ်းမှားပေါ်မှာလိုက်ကြမျက်နာတာပဲဒါလဲပညာမရှိသည့်အတွက်ကြောင့်လမ်းမှန်ပေါ်မပို့နိုင်ဘူးနောက်လိုက်တယ်လမ်းမမမပို့နိုင်သည့်အတွက်ကြောင့်လမ်းမကိုရှောက်လမ်းကြတဲ့အခါဖြစ်တဲ့အတိုင်းမပေါက်တဲ့အဖြစ်ဆင်းရဲဒုက္ခရောက်ကြတယ်ဒါပညာမရှိကရုဏာရှိအောင်မလောက်ဘူးလို့ပြောဒါရင်ကောင်းပြီပညာရှိတယ်ကရုဏာမရှိဘူးပညာရှိသည့်အတွက်ကြောင့်အမှန်အကန်သိတော်တယ်ကရုဏာမရှိတဲ့ပုဂ္ဂိုလ်ဟာအကျင့်တရားကင်းမဲ့တဲ့ပုဂ္ဂိုလ်ဖြစ်တော်ရက်ဆက်တဲ့ပုဂ္ဂိုလ်ဖြစ်တတ်သေးတယ်အကျဉ်းနာကင်းမဲ့တဲ့ပုဂ္ဂိုလ်ကလည်းသူများရဲ့ခေါင်းဆောင်မဖြစ်ထိုက်ဘူးပေါ့အဲဒီလိုခေါင်းဆောင်ဖြစ်လာလို့ရှင်အကျဉ်းနာကင်းမဲ့တဲ့ပုဂ္ဂိုလ်ဖြစ်သွားနိုင်တယ်ဒါရင်ကရုဏာရောပညာရောနှစ်မျိုးလုံးမရှိဘူးဆိုရင်တော့သွားရောအကျဉ်းနာလည်းမဲ့တယ်အသိဉာဏ်လည်းကင်းတယ်ဆိုတဲ့ပုဂ္ဂိုလ်ဟာအာလုံးဒုက္ခရောက်တဲ့ပုဂ္ဂိုလ်ပါဟုတ်ဒီတည်းကြောင့်လို့ဖျားဆိုတဲ့ပုဂ္ဂိုလ်မျိုးတွေဟာကရုဏာလည်းရှိတယ်ပညာလည်းရှိတယ်ကရုဏာရှိသည့်အတွက်ကြောင့်ဆင်းရဲဒုက္ခကိုကိုရင်းစာတဏှာတတ်ဆင်းရဲဒုက္ခကနေကင်းလွတ်စေခြင်းနဲ့မောမြတ်တဲ့စိတ်ထားပညာရှိသည့်အတွက်ကြောင့်ကတင်ပုံကတင်နိလန်းမှန်မှန်ကန်ကန်လမ်းညွှန်ပေးသည့်အတွက်ကြောင့်တကယ်ကိုဆင်းရဲဒုက္ခကတွမြောက်သွားနိုင်တယ်ဒီလိုဆုလို့တာနော်ဒါကြောင့်မလို့သမ္မာသမ္ဗုဒ္ဓဆိုတဲ့အမှန်တည်းတဲ့အရေးချင်းအမှန်တမ်းအရေးချင်းတယ်ကဲမှန်မှန်ကန်ကန်သိပြီဆိုတော့အဲ့ဒါနဲ့မှန်မှန်ကန်ကန်သိတဲ့ပုဂ္ဂိုလ်ဟာဝိဇ္ဇာစရဏတံပန္နဉာဏ်နဲ့လည်းပြည့်စုံတယ်အကျင့်နဲ့လည်းပြည့်စုံတယ်အသိဉာဏ်လည်းရှိပါမှအကျင့်နဲ့လည်းပြည့်စုံမှမှန်မှန်ကန်ကန်သိနိုင်မှန်မှန်ကန်ကန်သိရုံနဲ့ပေါက်ပေါက်ရောက်ရောက်မဖြစ်သေးဘူးဆိုလည်းမပြည့်စုံသေးဘူးဒါကြောင့်မို့သူကတော်ဆိုတာသူကတိုင်းသူကိုယ်တိုင်းပေါက်ပေါက်ရောက်ရောက်ဖြစ်ရမှာမကစကားပြောတဲ့အခါမှာလဲထိရောက်တဲ့စကားမျိုးကိုပြောနိုင်တယ်သူကတထိရောက်ပြီးတော့ထိရောက်တဲ့စကားဆိုတာဘယ်လိုစကားလဲလို့ဆိုရင်မှန်လဲမှန်တယ်အကျိုးလဲရှိတယ်သို့တော့နားထောင်တဲ့သူကကြိုက်ချင်ကြိုက်မယ်မကြိုက်ချင်မကြိုက်ဘူးဟောမှန်ကန်တဲ့အကျိုးရှိတယ်အဲ့ဒီစကားမျိုးဟာနားထောင်သူကကြိုက်တဲ့စကားရှိတယ်နားထောင်သူကမကြိုက်တာရှိတယ်ဟောဒီစကားနှစ်မျိုးအဲ့တော့နားထောင်သူကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေမှန်ပြီးတော့အကျိုးရှိတဲ့စကားမျိုးဟာပြောသင့်ရင်ပြောရမယ်မြတ်စွာဘုရားကအဲ့ဒီလိုပုံကူမျိုးပေါ့နော်အဲ့ဒီလိုပုံကူမျိုးမှန်ပြီးတော့အကျိုးရှိတဲ့စကားမျိုးသူများမကြိုက်လဲပြောသင့်ရင်ပြောတာပဲသူများကြိုက်တယ်ဆိုရင်လည်းပြောသင့်မှပြောတာပဲအကြိုက်လိုက်ပြောတာမျိုးမလုပ်ဘူး။ဟောအဲ့ဒါကြောင့်လို့သူကတ္တလို့ခေါ်တယ်။ဟောဟုတ်ပြီအဲ့လိုပြောတဲ့ပုဂ္ဂိုလ်ကဒီလိုပြောတတ်ဖို့အတွက်သူကအရေးချင်းတစ်ခုလို့သေးတယ်။ပါလေလောကဝိထု
โลกะอาจารย์กังวันที่บุญดูเรนโลกะอาจารย์มันตีเป็นเนี่ยเปลี่ยนในลูกศิษย์มาเยี่ยมมือพี่ชายแต่เจ้าโลกะวิจุโลกะสุริมาอารมณ์ที่จะได้แต่ตัวอะไรพี่อยากบุญในฐานะเรื่องเนี่ยโอกาสตัดโลกะดูขอเลยไอ้โอกาสตัดโลกะมาชีเดตสิตัดตัวอะไรอารมณ์เนี่ยตัดโลกะดูขอเลย โอกาสโลกะตัดโลกะนักรู้จะลงตัดโลกะมาชีเดยุนันคันนะโอกาสโลกะมาชีเดยุติยาอารมณ์ปางในเดียกายุนันจะมาสุเรอาจารย์ยังพิบบอกเลยติงคาระเดียดีอารมณ์ติงคาระโลกะขอเลยเอรมยศสัพยากติงคาระโลกะลุสุเรติงคาระเดียอารมณ์ยุนันจะมาติงคาระดีกุลเลติเร แต่ว่าอารมณ์เนี่ยเจ้าเลยตีเลยถ้าแต่ว่าเรียกพี่ยามพงลุสุเนี่ยโอกาสจะเอาเนี่ยตีเลยลุกที่ลุสุลุ่นเอรุลุตีดีด้วยเจ้าเพื่อสุเรกันเอ็งได้มาเอาเนี่ยการเรียนรู้สอบมาหูเอรุลุตีดีด้วยเจ้าสมารถเนี่ยมาลองที่เอาเดอโนดรอปุริตาธรรมะตาระทีปุริตาธรรมะสวะสมารถได้เด็กปุกุ ตาระทีสมาสมาไทยเด็กปุกุสมาสมาย่ำเด็กปุกุสมาเอเรื่องสมาเรนี่ยังมาโนดรอตุนยารีเนี่ยตุยุเชนลุเมียละอังทุชนเนี่ยลุทุบยอดเอาทุชมาบอกโลกะอาจารย์กองกองดีทาร์เด็กปุกุเดียวกับสมาเอเวดามะที่เอาแต่เจ้าโนดรอปุริตาธรรมตาระที เอเรบอกเรื่องอะไรวันดูรอดินีกูกูเวนี่เลยพยาพระลูกพยาเลยสุราตีบุรุษอันนั้นว่าสุโลกาสุราพยาจะสุเรเวชีเลยจะสุเรเวชีเลยเอริจะสุราบดูร้องสุกองเงินบุญทุบยาเอเรากูตียามเลยพยาที่เราอีเช่นนี้ชี้ยาเนี่ยคือสมุเรกามีเอเรลูสมมาเรนี่ยามาทุ่งจอมยาวเด็ก ผู้กู้เชิดดอกพับเชิดตัดฐานที่ว่ามนุษย์นั้นกางเงินบ่งงานนัดดีพิมารีอับปางเว้ยแล้วก็มาชี้เลยลูดารีเสียเอริจะกำลังอยู่วิ่งลูนัดดูอีเสียเสียพับเชิดเลยจะสอบยาเสียพับเชิดเอรอลูดีนัดดีอารมณ์เนี่ยเสียพับเชิดผู้สามได้มาแค่ แล้วก็มาเจ้าเด็กเจ้าเย่เสียพิชิตพิมพ์เจ้าได้ใจเย่เสียพิชิตพิมพ์แล้วก็ลงเย่เสียพิชิตพิมพ์ตลอดการลงเย่เสียพิชิตพิมพ์แต่โลกาลงเย่เสียพิชิตพิมพ์ตลอดการลงเย่เสียพิชิตพิมพ์แต่โลกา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 ล
ตะโลกะจี้เสียหลุดเดี๋ยวเปียวเลยอ่ะกะบ้ามาตัตตะโลกะจี้ตะคู่ลงเนี่ยตะโลกะลงเนี่ยตะโลกะลงก็ต้นเต็มสมัตตะหลุตะโลกะลงเนี่ยเสียสุดาขอรมะพุทธะเว้ยเอเสียสุดแล้วบาริลุฏฐะตรงซะพุทธอมันเตยาก็ตีสิเด้ ไอ้นี่อมันญาติสิได้ปกโกอยีชิ้นนี่อารมณ์ซ้องนี่ดิด้วยจังบงกันปารมีดิสิมะดิโลผิดถ่าผิดตัวจังปะกะวะบงกันอารมณ์เนี่ยปิสุนในเลยอ๋อจิตาพระยะเยกุญีกุญด้วยดิพระยะสุเรปกโกหาดิโลอยีชิ้นชี้อ่ะมั้ยลูกดิโลสู่ล่ะเนาะอีก้าวมีนัดหลุโลอีเสียบาผิดลูกนัดหลุโลอีเสียลูกเปล่าไหนอ่ะเนี่ย ဘုရားကိုကိုယ်ွယ်ကြကိုယ်ွယ်တဲ့ဟာဘုရားရဲ့တတိဖြစ်ခံယူကြတာဘုရားတရဏံဂစ္ဆာမိလို့ဆိုလိုက်တာဘုရားကိုအာကုအာထာယပုဂ္ဂိုလ်ဖြစ်အမိဖန်ပြုပါတယ်လို့ဒီလိုပြောတာအာကုရမဲ့ပုဂ္ဂိုလ်ဖြစ်ဒီမှာပြုပါဘာကမှလူတွေကပြောကြတယ်လေအေးအာကုပါတယ်အာကုပါ ယုံကြည်ပါတယ်လေးစားပါတယ်နဲ့ပြောကြတယ်တကယ်တော့လူတိုင်းဟာအာကိုတိုက်တာလည်းမဖြစ်ဘူးအာကိုတိုက်တဲ့အရေးချင်းလည်းရှိချင်မှရှိဘူးယုံကြည်တိုက်တဲ့အရေးချင်းလည်းရှိချင်မှရှိဘူးရသော်ဘုရားကြတော့အဲ့လိုမဟုတ်ဘူးတရဏ
อากูได้เด้อซะบาดุอากูได้ถ่าตรงโพ่งอีเด้อเด้อสิเสียชีวุนตระณะอากูได้เด้อซะบาจอกอากูมันตัวนี้ตัณหามาจ้าหยอดลานไหนเด้อพี่อ่ะอันเดียริกูกาเวซ้อมชอบปี้ไหนเด้ออัจฉินนี่กูลั่นหย่นไปดูอากูได้เด้อสว่าดุไนชินเปียวดาบ่ฮู้น้าแลอ๋องเปียวดา เสี่ยวหวนเดียวกูอากูเลยสรว่าปาด้วยอากูราตรงโหลไม่รู้สิโยคะผิดนี่ไอ้นี่โยคะก็บลูกู้อ่ะมะเลยโยคะเปี่ยวอ๋อบ่รู้อ่ะมะเลยสรว่ากูตีบ่ด้วยอากูราตะชาด้วยอากูราบ่ฮู้เสี่ยวหวนสิตั้วได้คําว่าเสี่ยวหวนอ่ะดิโยคะบ่จองผิดเนี่ยบ่โยคะบ่ซี้ซ้ายเปี่ยวเด้สรว่าตู่ญ้อนเลยไอ้นี่ด้วยอากู เออเมษอพยาธิเกณฑ์กรณ์เนี่ยกูอากูดาเนี่ยเว้ยที่ตันเนี่ยมาရှိနေတဲ့ပုဂ္ဂိုလ်ရအပင်ငယ်ရဲ့ဆိုတာကိုမျက်စိအောက်တယ်မယ်တိရိစ္ဆာန်တွေဖြစ်တာတွေတွေ့ရနော်ဇာနာတွေမမြင်ရပေမဲ့တိရိစ္ဆာန်တွေမြင်နေရတယ်ကိုလည်းအဲ့ဒါလို့တိရိစ္ဆာန်တွေရဲ့ဆင်းရဲဒုက္ခကိုလည်းသိနေချရတယ်အဲ့ဒါလို့ဘဝမျိုးမရောက်အောင်မလုပ်တဲ့နည်းလဲဆိုတာကိုမသိဘူးမသိလို့ ရသော်ဘုရားရှိကအကျံကောင်းညံကောင်းအဆုံးမဩဝါဒတွေရရှိဖို့ဘုရားတရဏံကိစ္စမီးတို့ဒီလိုဆိုလိုတာအဲဒါကြောင့်မို့လို့ကိုယ်ွယ်တယ်ဆိုတာဆင်းရဲဒုက္ခတွေကိုဖယ်ရှားပြစ်နိုင်တဲ့စွမ်းရည်ရှိတယ်လို့ယုံကြည်တဲ့အနေနဲ့ကိုယ်ွယ်တာအဲဒီချိုးကြတော့ဘုရားကမလိမ့်မယ်ဆိုတဲ့အနေနဲ့ကိုယ်ွယ်တာမျိုးလည်းရှိတယ် အဲ့ဒါကတော့အထင်နဲ့ကိုယ်ွယ်တာဘုရားဆိုတာမလဲမမဟုတ်ချလဲမချဘူးเนาะအဲ့ဒါမှအရေးချင်းရှိတဲ့ပုဂ္ဂိုလ်တူပါဆိုပါစို့ယသော်ဘုရားကိုကိုယ်ွယ်ခြင်းဖြစ်ထို့တည်းတွေပါရယသော်ဘုရားကဘာလုပ်ပေးလဲလို့မေးမယ်ဆိုလို့ရှိရင်ယသော်ဘုရားကဒါမလုပ်ရဘူးဒါလုပ်ရမယ်ဒါလမ်းညွှန်တာဒါပဲလမ်းညွှန်နိုင်တာလေ ဖြစ်တည်ပဝတ္တနေနာကောင်းကျိုးချမ်းသာတွေကိုဖြစ်စေနိုင်တဲ့အကြောင်းတရားတွေကိုဖြစ်ပေါ်စေတယ်အဟိတာစနေဝတ္တနေနာမကောင်းတဲ့အကျိုးတရားတွေကိုဖြစ်ပေါ်စေတဲ့အခြေခံနေပြီးတော့နောက်ဆုတ်ဖယ်ရှားပေးတယ်ဆိုလိုတာကသွားရမယ့်လမ်းနဲ့မသွားရမယ့်လမ်း လုတ်တင်တာနဲ့မလုတ်တင်တာရှင်းရှင်းဖော်ပြပြီးမလုတ်တင်တာတွေကိုမလုတ်ဖို့ရှောင်ရမာတွေကိုရှောင်ဖို့ဆောင်ရမာတွေကိုဆောင်ဖို့ဆိုတာဘုရားလမ်းညွှန်မှုပေးတယ်ဒီယောဂဖြစ်နေတဲ့ယောဂတဲ့တယောက်ကဆရာဝန်စီသွားရင်လည်းဆရာဝန်ကတကယ်တော့ဆေးကုတာမဟုတ်ဘူးယောဂကိုကုတာဆေးကကုတာသူကဆေးညွှန်မှာပဲ အနေထိုင်ပြောပြပါပဲတဲ့တဲ့အစာမတဲ့တဲ့အစာညွှန်ပါပဲတလောက်ပဲတတ်နိုင်တယ်ကောင်းကျိုးချမ်းသာတွေဟာတလောက်ဆိုရင်လုံလောက်ကိုယ်ကိုယ်တိုင်လုံးရမယ်ကြံတဲ့အပိုင်းဒါလက်တွေ့အမှန်တမ်းကြကိုယ်သားသမီးတွေဘလောက်ချစ်ချစ်ပညာတတ်ကြီးဖြစ်အောင်လုပ်ပေးနိုင်ဘူးကိုလုပ်ပေးနိုင်တာဘာလဲကြောင်းကောင်းကောင်းထားမယ်ဆရာကောင်းစီပို့ကျူရှင်ကောင်းကောင်းအပ်ထားမှာပေါ့အခုခေတ်လို့ ဝေကုန်ကြခံပြီးကျူရှင်ကောင်းအပ်သို့သောသာသမီးကမကြိုးစားဘူးဆိုဖြစ်တာမဖြစ်ဘူးဒါကြောင့်မို့လို့မိဘတွေတောင်းမပဲလုတ်ပေးနိုင်တာအလောက်ပဲရသော်ဘုရားလည်းလုတ်ပေးနိုင်တာဒါမျိုးပဲလုတ်တယ်တရားဟောတယ်ဆုံးမဩဝါဒပေးတယ်မလုတ်တင်တာလုတ်တင်တာရှင်းလင်းဖော်ပြတယ်ဆောင်ရမှာနဲ့ဆောင်ရမှာတွေကိုရှင်းပြတယ်ကိုယ်ကိုယ်တိုင်ကလိုက်နာကျင့်သုံးရ ကိုယ်ကိုယ်တိုင်းလိုက်နာကျင့်သုံးရမှာဖြစ်တော့ကြောင့်ရသော်ဘုရားကိုယ်တိုင်ကအတ္တဟိအတ္တနောနာထောမိမိဒီသာလည်းမိမိရဲ့ကိုယ်ဝေရာဖြစ်တယ်ဆိုတာလက်တွေ့အကြဆုံးကိုဟောတာဘုရားကိုယ်ဝေတယ်ဆိုတာဘုရားစီကအဆုံးမရဖို့အဆုံးမရပြီးတဲ့အခါကိုယ်ကိုယ်တိုင်ကလောက်ရမယ်ဒီလိုဆိုလိုတာနော်ကိုယ်ကိုယ်တိုင်လောက်ရမယ်ဒါလည်းတွေ့ပဲလေလက်တွေ့ဒါကြောင့်မို့လို့စာပေကျမ်းကမှာဆိုထားတာ
Nilanjyam-jyam-mu-di-da-ling. Nilanjyam-jyam-mu-ni-da-ling.
ဒီနာနဲ့ဆရာသမားတို့နဲ့သက်ဆိုင်တယ်။ပညာသမ္ပတ္တဗတ္တံပတ္တိပုရိသတ္တအတ္တဒီနာမေဝါ။ဉာဏ်နဲ့အောင်မြင်မှုတွေကိုယ်တိုင်လောက်အောင်ဒီလိုဆိုလို့။ဒါတော့လောကလက်တွေ့ကြတဲ့စကားတစ်ခုပဲ။လောကလက်တွေ့ကြတဲ့စကား။ဘုဒ္ဓလည်းတစ်ဖက်ကကြည့်မယ်ဆိုလို့ရှိရင်နိလမြောင်ပြခြင်းဒီ သူရဲ့လုံဆောင်မှုတွေအမြင်မှုတွေအပြည့်ပြည့်စုံစည်တယ်။နိလန္ဒမရှိခဲ့ဘူးမညွန်ပြခဲ့ဘူးဆိုရင်ဘယ်လောက်ဖြစ်ကြိုးစားကြိုးစားမရနိုင်ဘူး။ဒါကြောင့်တစ်ဖက်ကကြည့်မယ်ဆိုရင်အဆုံးမအော့ရသည်။နော်50% 50%လို့ပြောလို့ရတယ်။အဆုံးမအော့ရတာကိုမိပြီးတော့ကြီးပွားသွားတဲ့ပုံစံတွေဟာဒီကူညီကတဝက်လို့တချို့ကထင်တယ်လေဆရာသမားကကိုအကျိုးပြုတာ50%ရခိုင်နှုန်းကိုကကိုယ့်ဘာကိုကြိုးစားရတာ50%ရခိုင်နှုန်းဆိုဖြစ်ပြီးဖြစ်ပြီးပေါ့တဝက်စီလို့ပြောမယ်ဆိုလို့ရှိရင်ပြောလို့ရနိုင်တယ်သို့တော့ဆရာသမားလမ်းညွှန်မှုပေါ့မိပြီးတော့မိမိကြိုးပွားတာကြီးပွားအားထုတ်တာဖြစ်သောကြောင့်ကြီးပွားအားထုတ်တာဖြစ်သောက
ဆုံးမမမရဘူးဆိုလို့ရှိရင်ကိုယ်မှာတရားသားမှာဖြစ်လာမှာမဟုတ်ဘူး။ဒါကြောင့်မို့ကိုကြိုးစားခြင်းဒီပင်နဲ့ဆရာရဲ့ဆုံးမမှုကြောင့်ဖြစ်ကြိုးစားတာဖြစ်သွားကြ။တခါကြည့်မယ်ဆိုရင်ဒါရခိုင်နှုံးပြဆရာကကြိုးပြတယ်လို့ဒီလိုပြော အဲ့တော့ရခိုင်နှုံးပြရသော်ဘုရားကကိုယ်ကြိုးပြတယ်လို့ဒီလိုပဲတွေ့။ဒီကောင်းပြီ။အခုလို့ဆုံးမတဲ့အခါလူတွေကတရားနဲ့တရားအဆင့်တန်းချင်းမတူကြဘူးလေ။အဆင့်တန်းချင်းမတူဘူး။ပညာသင်တဲ့အခါမှာလည်းပဲအဆင့်တန်းနေမတူကြဘူး။သူ့လည်းပဲနဲ့သူတင်ကြ။အဲ့ဒါလိုပဲလူတွေကိုလည်းပဲအဆင့်ခွဲကြည့်လိုက်။ ရသော်ဘုရားကလူနတ်တို့ရဲ့ဆရာဖြစ်တဲ့နတ်လူတို့ရဲ့ဆရာဖြစ်တဲ့ရသော်ဘုရားကဘယ်လိုဆုံးမတာလဲ။ဘာဒီရအောင်ဆုံးမပေးတာလဲဆိုရင်ရသော်ဘုရားကဆုံးမပေးတယ်ဆိုတဲ့ဟာတဲ့ဒိဋ္ဌဓမ္မိကထမျက်မှောက်ဘဝမှာရနိုင်တဲ့အကျိုးတရားတွေရစေဖို့ဆုံးမဩဝါဒပေးတယ်။ တံပရာယိကထပေရီချမဲ့နောက်ဘဝတွေမှာရနိုင်တဲ့အကျိုးစီးပွားတွေကိုရစေတတ်တဲ့အဆုံးအမမျိုးပေးတယ်။ပရမတ်ထလောကကြီးကိုကျော်ဖြတ်ပြီးတော့ဒုက္ခခတ်သိမ်းချုပ်ငြိမ့်သွားတဲ့နိဗ္ဗာန်ဆိုတဲ့အမျက်ဆုံးအကျိုးရရှိအောင်ဆုံးမပေးတယ်။ကဲကြည့်လိုက်မယ်ဆိုရင် နောက်ဘဝမစင်စားဘူးဒီဘဝတပည့်တော်တို့ချမ်းသာခြင်းတယ်အဲ့လိုပုဂ္ဂိုလ်မျိုးလည်းရှိတယ်ဒီဘဝလည်းချမ်းသာခြင်းတယ်နောက်ဘဝလည်းချမ်းသာခြင်းတယ်ဒီလိုပုဂ္ဂိုလ်မျိုးလည်းရှိတယ်အေးဘဝဆိုတာမကောင်းဘူးတဏှာဟောကလွတ်ချင်တယ်အဲ့ဒီပုဂ္ဂိုလ်မျိုးလည်းရှိတယ်အဲ့ဒီလိုပုဂ္ဂိုလ်၃မျိုး၃ဆင့်လုံးကိုမြတ်စွာဘုရားကပြည့်ပြည့်ဝဝဆုံးမသွန်သင်ပြီးတော့လမ်းညွှန်မှုပေ
ဒီဘဝမှာချမ်းသာခြင်းလို့ရှိရင်တဲ့တမ္ပရာတရားလေးပါပဲပြည့်စုံအောင်ကြိုးစားတဲ့တမ္ပရာဆိုတာပြည့်စုံဒါတွေပြည့်စုံအောင်လုပ်ကိုယ်တဏ္ဍမှာဒါတွေပြည့်စုံအောင်လုပ်ဒါတွေလဲလို့ဆိုနံပါတ်1ကဥဋ္ဌာဏတမ္ပရာပညာသင်တာပဲဖြစ်ဖြစ်အလုံးလုံးထားပဲဖြစ်ဖြစ်ကြိုးစားတက်တက်ချောချောလုပ်ရမယ်တဲ့ဒါဘလောက်မှန်လို့ဆိုဒီမှန်တယ်လေအလို့ကြိုးစားတဲ့ပုံကိုယ်တွေအောင်မြင်တာပဲစီးပွားရှာတဲ့အခါမှာလည်းအလို့ကြိုးစားပညာသင်တဲ့အခါမှာလည်းကြိုးစားဘာလို့လို့ကြိုးစားလဲမကြိုးစားရင်မအောင်မြင်ဥဋ္ဌာဏတာပြင်းနေတဲ့ပုံကိုယ်တွေဟာအောက်တန်းကျသွားတာပဲဒါကတော့လောကမှာလက်တွေ့တိုးတက်နေတဲ့နိုင်ငံကလူတွေကအမှန်တန်အလို့လို့ကြတခါတော့ကရန်ကုန်မှာအောင်မြင်ကြီးပွားနေတဲ့
ถ้าก็มาจีเดียวเดียวบุเรเสียรอดพี่บุอุยนุกันโนจีรุสุเรนี่อะไรมาอีซีซีเนี่ยเลบัดนี่จะปุ๊บกูที่หาเลยตั้มมันเลโลเลสาดูแลตั้งซาดิเป็นเลยตูรู้มาเอริลูตูอ่ะไม่ได้ฉันนาฉันนาหรอเอริลูเลบัดกูเฉยตูมันไม่ใช่กูเลบัดกูเฉยพับไปเลยรู้สึกสิว่าเย่ยาวนี่เดยาวเวลเลวนี่เดปุ๊บกูสรเช่นไม่ยุ่ยยาวเวกิสารีเนี่ยโทรศัพท์กวางกวางเนี่ยเซฟบีโรนี่อะไรเองอ่ะก็มาควานายที่กันเนี่ยกงบิซีรีกงดาร์นาวดีเย่สวัสดิ์ฮอลลีเดย์เซฟบีเดย์สุรินีดาวนาวดีเย่อันนี้มีอังดูอ่ะจูซานี่อ่ะตัวอะไรลูกชาวพูดตัวรู้มาเลยยายาอะไรลูกตัวบุษะเชิงกุมสิบาวูลูกจูรุเบียวเลยแต่แล้วเขาได้เนาะช่วยซะอาทุนนี่ได้ปกติฮะชีวะดูเด็ดเด่นสุดมันชีวะดูเด็ดเด่นในงานงานปกติฮะลูกตาปูลูกจ๋าลูกปูลูกลูกปูลูกลูกชีวะดูเด็ดแต่ไม่ใช่ไทยวิสกับเยาว์เชิงชีวุตุลูกอันนี้ลูกยศพยากันเลยที่กว่ามาชีวะเจนนะชีวะเจนโอทานะตั้มระโจซาโจซาสุดแท้ไหมโจซาผู้ด้วยโลอัจฉะต้องมุชิปาริเลยส่วนเดคะโรงงานจําเจมุชิอ่ะบาลุโลกุลุเดโรงงานเนี่ยปัตตะลันจําเจมุชิอ่ะอุปายะวิมันตามีปัญญาชิอ่ะลุดะลุเดโรงงานจําเจมุปิสิเดလောက်တော့လောက်ပါရဲ့ဤပညာကမရှိဘူးမအောင်မြင်ဘူးအဲလုံလဲလုံတယ်ကျိုးလဲကျိုးသားတယ်လုပ်ငန်းလဲကျွမ်းကျင်တယ်သို့တော့ဇွဲမကောင်းဘူးကောင်းရိုးမီလောက်ချင်တဲ့ကလောက်တယ်မလောက်ချင်တဲ့ကမလောက်ဘူးမအောင်မြင်ဘူးဒါကြောင့်မို့မြတ်စွာဘုရားကတွင်ခဲ့တဲ့နှစ်ပေါင်း2500ခရက်ကဒီစကလုံးကိုဟောထားရတယ်ဥဋ္ဌာဏတံပရာကျိုးသားတဲ့ကျိုးသားတဲ့အခါမှာလုပ်ငန်းကျွမ်းကျင်မှုရှိရမယ်มีปัญญาရှိရမယ်ဆွဲကောင်းရမယ်အဲ့ဒီ3မျိုးနဲ့ပြည့်စုံတဲ့調査မှုရှိရမယ်ဓမ္မနာဘောဒီကနေ့ခင်ပါလဲပဲဘုရားဟောတာသိသည်ဖြစ်စီမသိသည်ဖြစ်စီအလုံးငန်း調査နေတဲ့ပုဂ္ဂိုလ်တွေဟာအောင်မြင်ကြီးပွားကြတာပဲဟောနောက်တစ်ခုကပါတော့ဟုတ်ပြီ調査ပြီးရှားထားတဲ့ပစ္စည်းရှားထားတဲ့အခါအထင်းအသိမတက်ဘူးဆိုလို့ရှင်ပစ္စည်းတွေဒါကြောင့်မို့အရခတံပရာအင်းထိမ့်သိဆောက်ရှောက်မှုတတ်ရမယ်တဲ့ကိုရှာထားတဲ့ပစ္စည်းတွေအလေလွဲ့မရှိအောင်ထိမ့်သိဆောက်ရှောက်တယ်။ညာတော့ဖြင့်အလေလွဲ့နေများပြီးတော့ပစ္စည်းကုန်တာတွေအများကြီးရှိတယ်။ဒါကြောင့်မို့အရခတံပရာအလေလွဲ့မရှိအောင်ထိမ့်တယ်။ဟောနောက်တစ်ခုကဘာလို့ဆိုတော့တမဇီဝိတာညံ့ညတ်တာတုံးဆွဲထားရမယ်ဒါကသိအရေးကြီးတာပေါ့ဝင်ငွေနဲ့ထွက်ငွေဝင်ငွေနဲ့ထွက်ငွေကိုမျက်မျက်တာတာသုံးတာဝင်ငွေကနည်းနည်းထွက်ငွေကများများဆိုလို့ရှိရင်ရှုံးပုံပါပဲဝင်ငွေတွေကပေါ်ပါရဲ့တန်းနဲ့အတုံးဆွဲနည်းနေတယ်ဆိုလို့ရှိရင်လေဒီပုဂ္ဂိုလ်ကဆင်းရဲတာပဲဒါကြောင့်မလို့ဝင်ငွေနဲ့သုံးငွေဟာမြတ်မြတ်တာအမြဲတမ်းရှိနေရမယ်လို့မြတ်စွာဘုရားတည်းခေါ်တာခုခုပြောဆိုရင်တော့ဘတ်ချက်ပေါ့နော်ဝင်ငွေထွက်ငွေကိုအမြဲတမ်းစစ်ဆေးကြည့်ပြီးတော့အသုံးဆွဲနဲ့ဝင်ငွေနဲ့မျှတနေရမယ်အမြဲတမ်းဝင်ငွေကတုံးတာကိုအမြဲတမ်းပါနေရဝင်ငွေကပြာတုံးတာကမများစေရဒါမှလူဟာကြီးပွားတုတ်တယ်ပဲဒီလိုဆုံးလို့တာအနောက်ဆုံးတစ်ခုကဘာလို့ဆိုကလျာဏမိတ်တ္တလူဆိုတာကြီးပွားလာတဲ့အခါကျဘာဖြစ်ပဇံလေးရလာတယ်ချမ်းသာလာတယ်ဆိုရင်အပေါင်းအသင်းကမကောင်းတဲ့လူပေါင်းမိရင်သွားရသွားပြန်ရကြတာတွေကုန်ပြန်အ
atau asa agazane chong tong chong aduk sitarat thaja wo kalyana maita da mai kaung sui kaung chi ya me lo tin kho dariya de ke man na be da ga budu ri twet yasa bya saung ma pe da no so nyet maw le shi bwa ma chan na chi ma de so de pagu ri twet ho da dilo inga yet de ne phi so aw ma chu sa be ne ချမ်းသာခြင်းလို့တခြားနည်းတွေနဲ့လှုပ်လို့ရှိရင်ဆင်းရဲဒုက္ခကြုံမှာပဲဒါချမ်းသာခြင်းအကြောင်းလေးမျိုးဟာဒါပဲဤတခြားနည်းတွေနဲ့လှုပ်လို့ချမ်းသာသွားတဲ့လူမရှိဘူးလားဆိုရှိတယ်ခိုင်မြဲတာမဟုတ်ဘူးအဲ့ဒါမျိုးနောက်ဆုံးကဒုက္ခရောက်သွားကြတာဒီလိုဆိုလို့ဒါကစစ်မှန်တဲ့လမ်းကိုမြတ်စွာဘုရားညွှန်ပြဒါဖြင့် နောက်ဘဝကောင်းစားဖို့အတွက်ဘာလို့ဝဒီဘဝကောင်းစားဖို့ဆိုတာလေဖေဟာညွှန်တယ်လေနောက်ဘဝရှိတယ်လို့ယုံကြည်တဲ့ပုဂ္ဂိုလ်တွေကဒီဘဝမှာပြည့်ပြည့်စုံပြီးဒီဘဝမှာပစ္စည်းဥစ္စာတွေလည်းရှိတယ်ခုံတဲ့ရင်လည်းကြော်စောတယ်ဈာမကြီးကောင်းပြီးအသက်လည်းရှိတယ်သို့တော့တနေ့သိမှသိကြတယ်သိပြီးဒီအချမ်းပဲဘာဖြစ်ချင်းကောင်းတဲ့ဘုံရောက်ချင်တယ် အဲ့ဒီပုဂ္ဂိုလ်တွေအတွက်ရောဘာလို့ရမလဲဆိုတော့မြတ်စွာဘုရားဒါလည်းဟောတာအဲ့လိုကောင်းတဲ့ကိုယ်ရောက်ချင်ပြီဆိုလို့ရှိရင်ဘာလို့ဖို့လို့လဲဆိုတော့ကုသိုလ်ရေးကိုစိတ်ဝင်စားတဲ့တတ္ထပံပတာယုံကြည်မှုနဲ့ပြည့်စုံရမယ်ယုံကြည်တယ်ဆိုတာဘာလဲကိုယ်လုပ်ရင်ကိုယ်ရတယ်ဆိုတဲ့ယုံကြည်မှုကုသိုလ်တရားကိုစိတ်ဝင်စားမှုဆိုတဲ့တတ္ထ နောက်တစ်ခုကပါလဲဆိုတော့တိလသံဃာကုသင့်တရားနဲ့ပြည့်စုံအောင်ကုသင့်တိလဆိုတာအနည်းဆုံးပါဏာတိပါဒအာရိဏဒါနကာမိတ္တိမေသာဆရာမူတော်ဟောတာသူရမေတရားဆိုတာရှောင်းတော်တော်များများကဒါတွေရှောင်းနေလို့ဘာမှမဖြစ်ဘူးလို့စိတ်ကတည်းလို့ရှိတတ်ကြတယ်ကုသ ဒီငါးပါးတိလာဆိုတာမရှောင်ရင်အပြစ်တူပါမရှောင်ရင်မရှောင်တဲ့ပုဂ္ဂိုလ်ဘယ်သူမှတတ်မှတ်ပေးထားတာမဟုတ်ဘူးရသော်ဘုရားကိုယ်တိုင်ညက်ကလည်းပဲမင်းဒါတွေလုပ်ရင်ငရဲကြစေလို့ဒီလိုဆင်းဆိုတာမျိုးမဟုတ်ဘူးတပါဝါကိုကမီးဆိုတာကံရင်ပူတယ်လောင်တယ်ဒါထုံးတာဒီငါးပါးတိလာမလုံဘူးဆိုရင်သူ့အတူအပြစ်ဒဏ်ခံမှာပဲသူကမှအပြစ်ဒဏ်ခံတာမဟုတ်ဘူးဘုရားကလည်းအပြစ်ဒဏ်မခံဘ
ဒီသူများတဲ့တတ်လို့ရှိရင် reaction ကဘာလာလဲဆိုရင်ကိုယ်သက်ခံဒါပဲပေါ့တုံ့ပြန်မှုဟာတူညီတဲ့တုံ့ပြန်မှုသဘာဝတရားကပေးတယ်ဘယ်သူမှသတ်မှတ်တာမဟုတ်ဘူးကိုယ်ကတ ত্ত্ব ဝါတွေကိုညှင်းဆဲရင်ကိုယ်ကိုညှင်းဆဲညှင်းဆဲသည့်အတွက်ကြောင့်ဟိုတစ်ဖက်သားကဒုက္ခတွေရောက်တယ်ဆိုလို့ရှိရင်ကိုယ်လည်းဒုက္ခတွေရောက်တာဟောနောက်ဆုံးမှလူဘဝဖြစ်လာတော့မှပဲတပိမ့်ပိမ့်တလိမ့်လိမ့်နဲ့ယောဂါတွေရပြီးတော့ငငယ်လေးနဲ့အသက်ဆုံးသွားကြတာ။ဇာပနာတိပနာမလုံလို့အရိဏရဏမလုံငယ်တဲ့ပုဂ္ဂိုလ်တွေကပစ္စည်းခဏခဏပြတ်ပြီးလောင်တဲ့ထဲပါတဲ့အသိဉာဏ်ရတဲ့တခုကိုခံရတဲ့ဓမြတိုက်ခံရတဲ့လူရဲ့ခံဟော။ဒါတဘာဝတန်ခတ်တာပြောတော့ဓမြတိုက်ရတဲ့ဓမြကခုယူသွားတယ်လို့သာပြောတာ။လူတိုင်းအယူခံရတာမဟုတ်ဘူးပဲကိုယ်အယူခံရတဲ့ဆိုတဲ့ကိုလုခဲ့တာရှိတယ်။အော်ကာမိသမိစ္ဆာဆရာလုတ်တဲ့ပုဂ္ဂိုလ်လူတကာကမတည့်ဘူးအလိုလိုဒီကျူးကြည့်ပြီးတော့အမြင်ကတ်တယ်မုန်းတယ်သူကလည်းမုန်းစရာလုတ်တာဒါလဲဘဝမှာလူတကာရဲ့ဒီရွန်ရှာမှုကိုခံရပြီးမုန်းဒီခံရတဲ့ပုဂ္ဂိုလ်ဘလောက်နစ်နာကိုယ့်အကိုနေလဲကိုယ်ထမင်းကိုစားလဲမုန်းခံမှာတချို့လူတွေတမ်းပြရှိတယ်လေဒါကိုချင်းတိကမကောင်းခဲ့လို့ဖြစ်ရတယ်ဘုရားဘယ်လိုမှပြင်လို့မရဘူးလိန်ခဲ့တဲ့ဘုဒ္ဓဝါဒမလုံငယ်ဘူးဆိုရင်ဒီဘုရားမှာခဏခဏအဆွအဆွဲခံရတတ်တယ်မဟုတ်ဘူးတရားအဆွဆွဲခံလောကမှာလူတိုင်းအဆွဆွဲခံရတာမဟုတ်ဘူးတချို့ကြမဟုတ်ဘူးတရားအဆွဆွဲခဏခဏခံရတယ်ဖန်စီခံရတယ်ဟောပြောလို့သူရမေရရတဲ့အပြစ်ကပါလဲကိုကြိုက်လို့တောက်တာစိတ်ပျော်တယ်လို့ပေါင်းမိတ်မဟုတ်ဘူးတောက်
Now what I have said. Oh, now Jamma did a book of it. You do do border dog shit. That the Bawaga Tankata look hot. And I'm not the lama, my low moose solution. Look what Yara had a half shit. นาวาติลาฉุยงะดิด้วยจังยะลาโลษิญพระเจ้าผู้ยัสสะพยาก็นาวมัวก้องซาผู้ด้วยตีละลงมาตีละลงโลษิญตะศีเรจำมาเรปิโยษาป้อเรอยู่จิตลูกินชื่อเรสุเสมะคันยาวุญาญปัญญาชื่อเรหอบลอกก้องเนี่ยลูกผิดเนี่ยปาเผ็ดอายุไม่มีเองมั้ยอ๋อดิลูกผิดเอริลูกสรุปล่ะเนาะอ๋อนอกตะคู่อ่ะสาขะตํา ดอกกะลูฤษดาโกยะละเดปิสิโกเดียวแท้ไม่ต้องอย่างโกเดียวแท้ตื่นเนี่ยอาภิโลกะธาฤด้วยอามะอจุบะภิโตเจ้าบ่รู้เสียเอาอ่ะตุนยาโกผ่นวีเดปาวันเจเนี่ยครวยตรงซาเดโกอเมรีฉันทาอองทาเดมีตาสุฉันทาอองทาเดเมษวีฤทอดปั่นกุญีเดฐานะก้าวมุเลุเดอ๋อดิโลเลุทาดาสาฆะตํราโลขอทา สัจเจมุเนี่ยปัญญาตํราဆိုတာလုတ်တင်တာနဲ့မလုတ်တင်တာခွဲခြားသိတယ်။အဲဒီလိုသိလိုက်တာနဲ့တပြိုင်နက်ရှောင်းတင်တာနဲ့မရှောင်းတင်တာเนาะရှောင်းတင်တာနဲ့ဆောင်းတင်တာပြည့်စီတာနဲ့ပြည့်ကင်းတာဒါတွေခွဲခြားသိပြီတဲ့ကြောင့်ပြည့်စီတာတွေကိုရှောင်းတယ်ပြည့်ကင်းတာတွေကိုလုတ်တယ်လို့ဆိုပညာသံ။အော်တတ္တာတီလစာကပညာဆိုတယ်။ဒီတံ္ဍရာတရား၄ပါးနဲ့ပြည့်စုံလို့ရှိရင်နောက်ဘဝအတွက်ကောင်းပြီစ
ตะชาบาตาดิเยอสงมหาดีบัวก้าวบุชื่อจริงๆนัมเบอร์1ก้าวบุชื่อจริงๆดีอสินทั้งคู่เว้ยชื่อไหนอ๋อพุทธบาตามาတော့ဒီအစင်နေတဲ့ကြော်တဲ့အစင်တစ်ခုကျမ်းနေသေးတယ်ပါလေတဏှာဝကလွတ်ပြီးတော့နိဗ္ဗာန်ရခြင်းနေဆိုရင်ဒီတဲ့အစင်မြင်တာတွေလောကနေနေတဲ့ အဲ့တော့ဒီတဲ့အစင်မြင်တဲ့လောက်တဲ့ဆိုပါလေမဂ္ဂင်၈ပါးအကျင့်တရားကိုကျင့်တာကုသနာမသမာဓိတိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တသမာအာစီဝသမာဝါယမသမာတတိသမာသမာဓိဆိုတဲ့ဒီစွမ်းရည်ရှင်းမျိုးနဲ့ခိုင်မာအောင်ကျိုးစားအထောက်အပံ့အမှန်တရားကိုသိအောင်ကျိုးစားအထောက်ကိုကိုပြောနေတဲ့ဝိပဿနာကမ္မထာ ပဋ္ဌာကမ္မထာဝိပဿနာကမ္မထာကျိုးပန်းအထုတ်ခြင်းဖြင့်ပရမတ္ထလို့ဆိုတယ်နိဗ္ဗာန်ချမ်းသာကိုလည်းမျက်မှောက်ပြုနိုင်တယ်လို့ဒီလိုပြောတာเนาะအေးရသော်ဗျာနတ်လူတို့ရဲ့ဆရာဆိုတာဒီဘဝကောင်းစားဖို့အတွက်လဲတုံတင်ဆုံးပါတယ်နောင်ဘဝကောင်းစားဖို့အတွက်လဲတုံတင်ဆုံးပါတယ် နောက်ဆုံးမှာပုဂ္ဂဝတ္တိဘဝတွေတည်းမကဘူးတဏှာဝကလွတ်ချင်ပါတယ်ဆိုလို့ရှင်နိဗ္ဗာန်ရဖို့ရာအတွက်လည်းပဲတုံတင်ဆုံးမှာပြီအဲ့ဒီတစ်ချက်ကတော့ဘေဘာသာမှမရှိဘူးဘောဓဘာသာအတွင်းလို့ဘေဘာသာမှမရှိတာဒါမှန်ကျင့်စဉ်တစ်ခုနဲ့ကျင့်ပြီးတော့ဆိုတော့ကောင်းကင်ဘုံပြောကြပြီမယ်လို့ကောင်းကင်ဘုံရောက်ဖို့အကျင့်တရားဆိုတာဘယ်ဟာမှမတွေ့ဘူးတရားကိုရှေ့ခိုးပြီးတော့ဒီ ဖျားရှိမှာထူးထောက်ပြီးဆူတောင်းယုံနဲ့ကောင်းကင်ဘုံရောက်တယ်ဆိုတာတော့ဘယ်လိုမှမဖြစ်နိုင်တဲ့ဟာတစ်ခုပဲဟောဘုရားဘာသာကြတော့ကောင်းကင်ဘုံရောက်ချင်လို့ရှိရင်ကျင့်ပါနဲ့ကျင့်တမထကျင့်စဉ်ရှိတယ်တမာရီကျင့်စဉ်လက်တွေ့ကျင့်သုံးကြည့်ကိုယ်စိတ်လေးကိုတမာရီတည်ငြိမ်အောင်အာယုန်တစ်ခုခုပေါ်မှာထက်လူဝင်လေးဆိုတဲ့အာယုန်လေးပေါ်မှာကျင့်ပထမဇန်ရတယ်ဒုတိယဇန်ရတယ်တတိယဇန်
ตีนพม่าบ่งยอกถ้าพม่าบ่งยอกได้สว่าถ้านาลีเนี่ยเลยไม่ยอกผู้ตีล้านเนี่ยเลยไม่ยอกผู้แต่ถ้าจริงๆในคู่จริงถ้าเพียงพม่าบ่งสุดเลยกองเงินบ่งเงินล้านสองว่ามาล้านเลยสมบูรณ์กองเงินบ่งเด็กผู้บิดอ่ะที่ผู้เจ้าหน้าจริงตีจริงเสียก็รอดเด็กเด็กข้าข้าเต็งชงยิงเนี่ยในทางกูตัวเจ้ามาเลยสรุปเช่นเนี่ยเจียไม่เจียในคู่เช่น ถ้าไม่กินเชื่อป่าเจ็ดเดียววิปัสสนาเจ้าเจ้าเอาเงินเปล่าอย่าไปสรุปเช่นวิปัสสนาเจ้าเจ้าเอาเงินเปล่าอย่าไปสิในบางส่วนเราไม่มาพิจารณาต่อเลยพอดีนี้แล้วเนี่ยกูส่งมาตรงเดนาลุยศพยาโก
มนุษย์ตรอดีตถาธิวะมนุษย์ตันนะนัลลุรุเยเสียลุเอโนตัมมายาระเนาะพี่ๆสงเนี่ยอัจฉริยะฤาก็ขอเลยดีวะก้าวญูชันตะยาบ่เลยขอเลยนอมัวก้าวญูชันตะยาบ่เลยลั้นญ่อเนี่ยนอกสุมาตันเนยอุกะลุบพี่တော့เสียทุกข์ฤาสงตะโทสราวเลยลั้นญ่อหมู่ไปเลยだจังโหยัสสวะพยาธิณัลลุรุเยตะเกพี่สงเนี่ยเสียဖြစ်ပါတယ် ဒီဘဝတွင်ချမ်းသာခြင်းနာလားနောက်ဘဝပါချမ်းသာခြင်းနာလားတို့မဟုတ်နိဗ္ဗာန်သွားခြင်းနာလားဒီဘဝတွင်ချမ်းသာခြင်းခုနကအချက်တွေနဲ့ပြည့်စုံရမယ်နောက်ဘဝချမ်းသာခြင်းနဲ့ဆိုလို့ရှိရင်သီလတတ္တာသီလစာကပညာဒါနဲ့ပြည့်စုံမှုလို့ရတယ်နိဗ္ဗာန်သွားခြင်းမိဆိုရင်မဂ္ဂင်၈ပါးအကျင့်တရားဝိပဿနာခြင်းစဉ်ကိုကျင့်ရမှာဖြစ်တယ်ဆိုသူကျင့်စဉ်နဲ့သူလမ်းနဲ့သူကြိုးပမ်းအားထုတ်ရမ
แก่มิตาปุยอ๋องตัตวามยาสวาพี่ยังกว่าฉันตาจะวาสีตัตวามยาสวาพี่ยังกว่าฉันตาจะวาสีมิตาอีฉันต้องอาบฉันยิ่งจันจะวาสีมิตาอีฉันต้องอาบฉันยิ่งจันจะวาสีเสิฉันมาเสิฉันมาดูยาสันดับที่วาสีเตชิจัมมาสิจัมมาลุยาสันดาปิวาสีภูนันดาทุกขะปิงสามิตาปุณิยุติงมามโนตระติตวิตันปวายันตุทุกขันธกามิตาปุณิยุติงมาสุปังปุอัปมิตาดาหูยอมอยู่ปาเวงเวลามินิยองยินเชยงปองโซยะจินจองตะวิตันจุเมอุตุงโลโซมยาสวาตัตวะโตอิมโนตระติมิเมผุสินเอจิลินติเยสินปิตินสิ่งะลุงติอุตุงเยไอนี้อะตเวไนทุกขะเป็นอาสินทาวระอิมยะจิตาตายาป่วนลั่นฉันทะทุกขะติอุตุงกุมุตระจาบันโนติภูลันดาวันตาสินมิวุมุลูเลยะจินุเวจงผู้ปัญญากงติผิผิทุกขะนะกาลีออลีเตยอเสตติญญปิริริหุโตยะนันโนติปวายันตุกังสัมปะตุยไฉนไลยุณีจะปาสีกงตะดี